Okay ဗျာကပ်ဘရိုတွေနော်2026 model brand new park နော်မြန်မာနိုင်ငံကိုရောက်ရှိလာပါပြီဗျာနော်မြန်မာနိုင်ငံကမှကျွန်တော်တို့900ကျော်ဆိုင်ငယ်ကြောင်ကမှရောက်ရှိလာပါပြီဗျာနော်ကျွန်တော်အသေးစိတ်လေးတစ်ချက်ပြရမယ်ဗျာနော်ဒီကောင်လေးကမီဒီလေးကဒါမျိုးအလုံးလေးနဲ့ဖြစ်သွားပြီဒါမျိုးနီကယ်ကိုလေးနဲ့ဖြစ်သွားပြီဗျာနော်ဒါမျိုးလေးဗျာနော်နီကယ်ကိုလေးတွေနဲ့ဖြစ်သွားပြီဗျာနော်ဘိန်းရှဲဦးမှရှဲဗျာနော်ဒီဇိုင်းမိုင်းလေးရုပ်ထွက်လေးတော်တော်လေးကိုလှပြီဗျာနော်ဘိန်းကဒလက်နဲ့ဖြစ်သွားပြီဗျာနော်ဒလက်နဲ့ဖြစ်သွားပြီစမတ်ကီးနဲ့ဖြစ်သွားပြီဗျာနော်စမတ်ကီးနဲ့ဖြစ်သွားပြီစမတ်ကီးလေးကျွန်တော်တစ်ချက်ဖွင့်ပြန်ဗျာနော်ဒါမျိုးလေးဗျာနော်digital တိုင်ဝမ်နဲ့ဖြစ်မယ် digital တိုင်ဝမ်လေးဖြစ်မယ်ဗျာနော်စက်တာလေးတစ်ချက်စွဲပြရမယ်ဗျာဟောဘိန်းရှယ်ဗျာ engine power က125ဖြစ်မယ်ဗျာနော် engine power 125ဖြစ်မယ်ဗျာနော် engine on တွေကဒါမျိုး nickel တွေနဲ့သွားတာဗျာနော်ဘိန်းလုံးဝကိုမှရိုးရနီးနီးကိုစီးရမယ်ဗျာနော်အနက်ရောင်မှာသူအနက်ဆိုလေးဖြစ်မယ်ဗျာနော်အနက်ဆိုမှာခဲဆက်တယ်ဗျာနော်ဒါမိုးလေးဗျာလုံးဝဒလက်နဲ့ဖြစ်မယ်သူကထုတ်ထားတဲ့နီကယ်သားတွေကအထူကြီးတွေဗျာနော်ဟိုလိုမျိုးရိုးစူပါကက်လိုမျိုးတေးသေးလေးမဟုတ်နော်နီကယ်သားအထူကြီးနဲ့ထုတ်ပေးထားတယ်စင်ငင်နဲ့ဒါမျိုးအထွတ်လေးနဲ့ဖြစ်သွားပြီဗျာနော်စင်ငင်နဲ့ထွတ်လေးဒါမျိုးနီကယ်ကိုလေးနဲ့ကြီးပဲဗျာနော်လုံးဝဘိန်းမှာဘိန်းဆိုမှဘိန်းပါဗျာနော်ဒါမျိုးဒီဇိုင်းလေးကလူငယ်ရောလူကြီးရောစီးလို့အဆင်ပြေမဲ့ဘိန်းလေးဖြစ်မယ်ဗျာနော်ဒီမှာဖိနန်ကုန်လေးနဲ့ဒါမျိုးလေးဗျာရှမွန်းသားလေးနဲ့ချုပ်လုပ်ထားရဗျာနော်โอเคဗျာဒါမျိုးနီကယ်ကိုလေးတွေနဲ့ဟိုမှာဘိန်းရှယ်လေးဗျာလိုကိုလေးကနီကယ်ဖရိန်လေးနဲ့ကွတ်ထားရဗျာနော်ဒါမျိုးဖောင်းကြွလေးနဲ့နော်စူပါကပ်ပရိုလေးပဲဖြစ်ပါဗျာနော်ဒီကောင်လေးက2026 model ဖြစ်ပြီးတော့ monthly line စီနဲ့ရမှာဗျာနော်လုံးဝ brand new parking ကိုမှရပါမယ်ခင်ဗျာနော်ဒီကောင်လေးရဲ့ဈေးတန်းလေးကိုကျွန်တော်တို့ဟိုအသေးစိတ်သိရှိကျွန်တော်တို့ဖုန်းနံပါတ်ကိုတစ်ချက်ဆက်သွယ်မင်းမြန်လို့ရပါခင်ဗျာနော်ကျေးဇူးအများကြီးတင်ပါတယ်ဗျာ